Digne to Nau Songya Shitare Sibuai Drene Gotin Sepe Barome. Satonsi Zenomya, a Samatam Yenta Lare Adra. Gontin Yimya Apie, Yangon do Pieso Nire. Ki de Te, a Wipi Jin Lamya. Towa Niva Jana Taya Tao Tiabare. Ki de Te, a Wipi Jin Lamya Nine. Lashima, Yensiga Miago, Boma, Dine da Gaukan Nibi Mele. Satonsi Zenom Yenta Nire Ate Nibo Mutivi. Yensiga Miago, Narang Tama. The town jet do me cock လကောင်းရှင်များဟာလေရန်နာသွားရနိုင်ကြောင်းသိရပါတယ်။ရခိုင်ပြည်နယ်မှရန်ကုန်မြို့သို့လေယာဉ်ဖြင့်သွားရောက်နိုင်တဲ့အတွက်အဝေးပြေးရင်လိုင်းများအနေနဲ့ရင်စည်းကများကိုတုံးမြင့်ကောက်ခံမှာကလေယာဉ်စည်းကစေနှုန်းနဲ့တူညီသွားမှာဖြစ်တာကြောင့်တုံးမြင့်ကောက်ခံရန်ချင်းချင်းနေရကြောင်းရင်လိုင်းတာဝန်ရှိသူများကပြောပါတယ်။လက်ရှိပြေးဆွဲနေတဲ့အဝေးပြေးရင်လိုင်းများအနေနဲ့အရှုံးခံပြေးဆွဲနေရကရင်ပြင်ဆင်စ
ဝေးပြေရှင်လိုင်းတွေဟာစစ်တပ်အာဏာသိမ်းတဲ့တနှစ်ကျော်ကာလအတွင်းမှာ Akulo, Webjian line Piesuera, Yanala Dajang, Tayubo Song Yema, Bomoka Kerishila Nainelo, Jinline Pension to Uga Pioware. Tapamaro, Webjian line Reha, Sigan Sia, Sisiye Gate Rima, a summer dam with it down you can ya need the low, Sigan Si Tapwe Winnie, Yanan Nisat Darigule Kani Yara Piapare. Myanmar Airway International Lizang Langa, Shango, Singavuki, Sintra. Lizong Lama no Tago, American dollar, Sale dollar, Domian like de Lu, Lay Lama Yang Agency Retangani Tiaware Shango Singapore Keys and Dra, MAI Lizong Lima, Lama de Sango, Shakinga, American dollar, Niyasha sets out dollar net Yang Tani Rapibi, Akute Maro, MAI Lizong Langa, Singapore Keys and Dra, Lay Lama Cargo, American dollar, Domia Domian like Dapibare. La to Myanmar Airway International Line in a Shangong Bangkok Keys and Dra, Lian Lemma no Tarigule, Mashla Kuyaniga Sabi, Yingata American Dollar, Sanga Dollar Simian Dora Triavare, Ajinga Shangong Bangkoku, Lian Lemma Kaga American Dollar, Deyatau Seta Shibime, Aku Taymaro, a daughter towns are Dra, American Dollar, Deyakuna Sanga Dollar Pietavi, a Bianchi Dra. American dollar, near Nasa Shidelu Tiabare. Lay in Lamaka known Tari, a coolo simian Doraha. Lay in sea, long sassi zeno nita Dora Zampiadelo. Lay down line and Nisat Duriga Biovare. Shangong Singapore Key Single, Myanmar Airway International Lay down line at two PSO any day. The Tali down line regale. Mashla saya nega sa demi. Zeno thin at PSO ma pipime. The Tali down line re zeno at the guru, let the loma. စင်ညာမထရာကြောင့်မတိရသေးဘူးလို့အေဂျင်စီတွေကဆိုပါတယ်။စီးပွားရေးကောင်းပေါ်မှာလူနေမှုဘဝမြန်မာလာမှာဖြစ်လို့နိုင်ငံအတွက်စီးပွားရေးအမြင်တွေတိုးတက်လာစေဖို့နဲ့စီးပွားရေးစီမံခန့်ခွဲမှုတွေမြန်မာလာစေရေးလေလာအားထုတ်ကြဖို့အာဏာသိမ်းစစ်ကောင်ဆောင်ကစစ်တပ်အရာရှိကြီးတွေကိုတိုက်တွန်းပြောကြားလိုက်ပါတယ်။စစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မှုဇီမင်းအောင်လိုင်ကမတ်လ 9 ရက်နေ့မနက်ပိုင်းကနိုင်ငံတော်ကာကွယ်ရေးတပ်ကတော်မှနှီးပညာအရာရှိကြီးတွေတင်နန်းသားအရာရှိကြီးတွေနဲ့ဗီဒီယိုကွန်ဖရင့်ကနေတဆင့်အမှားစကားပြောကြားစင်မှာအခုလိုပြောဆိုခဲ့တာပဲဖြစ်ပါတယ်။ပထမတက်တန်းနဲ့ဒုတိယတက်တန်းကာလဆူဆူပေါင်းအမေရိကန်ဒေါ်လာ 25 billion ခန့်ရှိပြီးသွင်းကုန်ကိုအဓိကထားလှုပ်ဆောင်ခဲ့တာကြောင့်ကုန်သွယ်မှုလုပ်ငန်းတွေကိုရပ်တန့်ပစ်ခဲ့တယ်လို့ထုတ်ပြောခဲ့ပါတယ်။ဒီမိုကရေစီအစိုးရပထမတက်တန်းကာလမှာစီးပွားရေးဖွံ့ဖြိုးတိုးတက်မှုတွေရှိခဲ့ပေမယ့်
ကုန်သွယ်မှုလုံငွေရရှိခဲ့ကြောင်းဒုတိယအစိုးရတပ်တန်းကာလမှာ ဒီမိုကရေစီဒုတိယအစိုးရတပ်တန်းကာလမှာရှာနှုံးမြေနီးပါးပစ္စည်းနေပြီဖြစ်တဲ့ပြပချင်းငွေနဲ့ဆောင်ရွက်ထားတဲ့ပြည်ရေးစေခံစာဦးတွေတိစောက်ရာမှာအရေးပါတဲ့ကုန်ထုတ်လုပ်မှုလုပ်ငန်းတွေကိုရပ်တန့်ပစ်ခဲ့ရာကြောင်းလုပ်ငန်းတွေရပ်တန့်သွားပြီးချင်းငွေနဲ့အတိုးအရင်းတွေအလဟတ်သက်ပေးဆက်ခဲ့ရာကြောင်းဒါအပြင်မိမိတို့နိုင်ငံရဲ့ဆက်သုံးစီစားသုံးစီအခြေခံဆောက်လုပ်ရေးပစ္စည်းတွ
ပြည်တွင်းလိုအပ်ချက်ကိုပြည်တွင်းမှာပြင်မိအောင်ထုတ်လုပ်နိုင်ရေးကြိုးပမ်းဆောင်ရွက်ကြဖို့လဲတိုက်တွန်းသွားပါတယ်။အန်အေဒီဆိုရတာဝန်ယူခဲ့တဲ့တပ်တန်းကာလစီးပွားရေးအခြေအနေတွေကိုအာနာသိန်းစစ်ကောင်ဆောင်ကပြည်တွင်းဝေဖန်ပြောဆိုခဲ့ပေမဲ့လက်ရှိဆေးအာနာသိန်းထားချိန်မှာတိုင်းပြည်စီးပွားရေးအခြေအနေဆိုးဝါးပျက်စီးနေတဲ့အခြေအနေတွေကိုတော့ထပ်သွင်းပြောဆိုခဲ့တာမရှိပါဘူး။အာနာသ
ကုန်သွယ်မှုကဏ္ဍရဲ့ဝင်ငွေထွက်ငွေအခြေအနေကဇန်နဝါရီလတစ်ဖေဖော်ဝါရီလမှာတိုးတက်ကောင်းမွန်လာခဲ့ပြီးယခုကာလမှာပေးပြောင်းပို့ကုန်တင်ပို့ရမှုကောင်းမွန်တိုးတက်လာတာကြောင့်ဒေါ်လာငွေစည်းနှုန်းအတက်အကျကြီးမားတဲ့ပြောင်းလဲမှုရှိတာကိုတွေ့ရတယ်လို့ပြောပါရယ်။ဘဟုဘန်ဘက်ကလည်းပို့ကုန်ရငွေများကိုရက်30%ဆင်းရဲရှင်းစေပြီးဈေးကစားခြင်းမပြုနိုင်စေဖို့နဲ့လိုအပ်သူတွေကိုသာအမှ
Satimala Gonti, Nyama Bama, Pogon Timbo Mutambo Dola, Donal Gozanga Tatama Goshi Shitan Shivare, Time Bama, Tinkon Tambo Dola, Natana Satit Tatama Goninga Dane, Gon de Mupamana Dola, Nara de Yata Sakunit Tatama Goti Donan Yashi Tara Pibare. တန်ငါးရာဆန်းအေးကန်ဆက်ယုံတိဆောက်ပြီးတန်ရှင်းလက်ဆက်တဲ့ငါးပစုံများပြုလုပ်ထုတ်လုပ်ခြင်းလုပ်ငန်းအတွက်မြေအေကနှစ်သက်သက်မှ၃၄အေကအား မဘဇုံများထုတ်လုပ်ခြင်းလုပ်ငန်းအတွက်ဘီအိုတီစနစ်နဲ့ငားရန်လုပ်ကင်ခွင့်ပြုမိဖြစ်ရာလုပ်ငန်းရှင်ကုမ္ပဏီများသို့တင်တာတင်သွင်းရန်ဖိတ်ခေါ်ထားကြောင်းသိရပါဗျာမြမရေထွက်ပစ္စည်းများကိုနိုင်ငံပေါင်း၄၅နိုင်ငံသို့နှစ်စဉ်တင်ပို့လျက်ရှိပြီးအသားကဏ္ဍအနေနဲ့လက်ရှိမှာတရိတ်ဆန်ရှင်များကိုသာအိမ်နီးချင်းနိုင်ငံသို့နေဆက်ကတဆင့်အဓိကတင်ပို့လျက်ရှိတာဖြစ်ပါတယ်ပစုံမွေးမြ
ဒီနေ့အတွက်နိုင်ငံအတွင်းမှာပုဇွန်တောက်ပေါက်ထုတ်လုပ်နိုင်ရေးကိုအစိုးရနဲ့ပုတ်ကလီကတို့ပူးပေါင်းဆောင်ရွက်ရန်လိုအပ်လျက်ရှိကြောင်းစိုက်ပျိုးရေးမွေးမြူရေးနဲ့ဆယ်မြောင်းဝင်ကြီးဌာနမှတည်ရပါတယ်မြန်မာနိုင်ငံရဲ့စုစုပေါင်းပြည်တွင်းအသက်တင်ထုတ်လုပ်မှုတန်ဖိုးရေးရာခိုင်နှုန်း 3ယူကရိန်းအပေါ်ကျူးကျော်တိုက်ခိုက်မှုကိုတုံ့ပြန်နေနေရုရှားရဲ့ရေနံနဲ့တခြားစွမ်းအင်တင်ပို့မှုကိုလုံးဝပိတ်ပင်တားမြစ်ဖို့အမေရိကန်အောက်လွှတ်တော်ကလေးရာတစ်ဆက်လေးမဲစခွနမဲနဲ့ဥပဒေအတည်ပြုလိုက်ပါတယ်ရီပပ်ဘလီကန်အမတ်59ဦးနဲ့ဒီမိုကရက်မတ်2ဦးတို့ကကန့်ကွက်မဲပေးခဲ့တာပါဂျိုးဘိုင်ဒန်ကသမ္မတအာဏာကိုအသုံးပြုပြီးရုရှားရေနံပိတ်ပင်ဖို့ကြေညာပြီးနောက်လွှတ်
ရုရှားကိုနိုင်ငံတကာကုန်သွယ်ရေးအဖွဲ့WTO တဲ့ကထုတ်ပြန်ဖို့အထိဥပဒေမှာတောင်းဆိုထားပါတယ်။ဒါအပြင်အောက်လွှတ်တော်ကယူကရိန်းကိုအရေးပေါ်ဒေါ်လာ13.5ဘီလီယံကူညီဖို့လည်းမဲခွဲဆုံးဖြတ်နိုင်ခဲ့ပါတယ်။အဆိုပါငွေထဲမှာယူကရိန်းကိုဆက်လက်နဲ့ပံ့ပိုးဖို့နဲ့လူသားချင်းဆိုင်ရာအကူအညီပေးမှုတွေပါဝင်ပါတယ်။ဥရောပရှိနိုင်ငံများပြားဟာရုရှားစွန့်ရင်ကိုအလွန်အမင်းမိခိုနေကြရပါတ
Beijing can tie Yarazong. She nambo goma, Russia nine ye. She bar it when we a yam ye left in a bar, eh? Russia yin nambo goma, miazu go, piat up yam me so baga. The year go ye Nancy. Nada, domaho. Nada, John Lu and Mupia Bola, I me pia. She Nancy no ni hale. The seagull, American dollar. Naya ti pila nine lo. Bank of America, she lila sensit to me got yota tabare. Do dia gabasin now by. We open nine and nine and go, a zima son taikai mupia day. Russia jujo mudang. Doka de, did the makuna damp about la kevi. Russia hale, then cut peso mupia biago, some makani arapia bare. Premier League Puerto Ha, Bangchao Dandan, Muban Piata Quit Sajo Drigo, Piatin Dome Lutti Yavare, Telegraph Drin Saye, Popiata Ya, Premier League Shinriha, Russia Yotan Taku Piate, Rambla Miriane, Nelson Sinsakapio Nebi, Piatin Dome Lutti Yavare, Premier League Ha, Rambla Miriane, Tongla Sajo Tatanda Shiro Rale Piabare, Russia Nangaha, Ukraine Nangango, Jujo Sit Sinra Nirajang, The Tado, Namezi Gomni Rene, a matter say to Hale, Russia Gomni Rene, Sato Piatin Dabu Lo Sound Nizabare, Premierly Hale, Russia Ne Sasan Yip Piatapu Lo Sound Navy, Ukraine would do Jo Muapo, a year you would to coop your bare. A la do, a fe plane, Lip Lapwes in a choso tarted Sato de Gole, Piatin would need San Nibare. Any bian wary a drum, Muban Piata Quingo, Match TV, Football TV don't at choso tara pibi. Akunet yadi a goma, that dank on so melo di yavare. Akutin sa big head arigaro. Now so ya see why it drink down yari web chibare. Digni at in some muguro, the long neve yanab yazi shame.